အရာဝီတိုင်းမြောင်မြတ်မြို့မှာနှစ်ပတ်တာအတွင်းစစ်ကောင်စီတပ်နဲ့ရဲအဖွဲ့ကလုံခြုံရေးအခြေအနေအကြောင်းပြကညစဉ်အဲဒင်းစစ်ဆေးမှုအကြိမ်40နီးပါးအထိရှိနေတော့လေမြို့တွင်ဖြစ်ပွားနေတဲ့ခိုးမှုနဲ့လူရဲမှုတွေကိုမဖော်ထုတ်နိုင်သေးဘူးလို့မြို့ကန်နေစီကတည်ရပါတယ်။မြောင်မြတ်မြို့တွင်ရက်ွက်16ခုကိုပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကစတင်ပြီးလုံခြုံရေးအကြောင်းပြကအဲဒင်းစစ်ဆေးမှုတွေပြုလုပ်နေတာဖြစ်ပါတယ်။လုံခြုံရေးအကြောင်းပြပြီးညတိုင်းအဲဒင်းစစ်နေတာခရိုင်ထွေအုပ်ကနေစည်းဝေးခေါ်ပြီးခိုင်းတာပေါ့။PDF တွေမြောင်းမြမျိုးထဲမှာဘုံဖောက်မယ်ဆိုပြီးတင်ကြလို့လှုပ်ခိုင်းတာပြောတယ်။ဘာအကြောင်းလဲဆိုတာတော့တေချာအတိမပေးထားဘူးလို့အမှတ်3ရက်ကွက်အုပ်ချုပ်ရေးရုံးတဲ့နီးစပ်သူတအူးကအရာဝတီတိုင်းကိုပြောပါတယ်။အဲ့လိုအဒီယန်စစ်ဆင်မှုတွေပြုလုပ်နေတော့လဲမြို့တွင်းမှာခုံးမှုလူရဲမှုတွေပုံမှုဖြစ်ပွားနေတာဖြစ်ပြီးပြစ်မှုကျွလွန်သူတွေကိုလက်ရှိအချိန်ဒီဖမ်းဆီးရမယ့်ခြင်းမရှိတဲ့အပြင်ငွေကြက်3သိန်းမှ5သိန်းကြားပေးရမှသာအမှုဖွင့်ဆောင်ရတာတွေလုပ်ပေးနေတယ်လို့မြို့ကန်နေစီကသိရပါတယ်။အဒီယန်စစ်တာတွေပို့လုပ်လာလဲဆိုင်ကယ်တွေကတော့ခိုးခံနေရတာပါပဲ။တကယ်ကနေပြောင်းအောင်မှကြောက်လို့အဒီယန်စစ်ပြနေတာတကယ်လည်းအမှုဖြစ်လို့ရဲစခန်းသွားတိုင်ရင်ပတ်စံပေးမှပဲအမှုဖွင့်ပေးတာဖမ်းမိလားဆိုတော့လေတခါမှကောင်မမိပါဘူးလို့ဒေတာခံအမျိုးသမီးတအူးကပြောပါဗျ။မြောင်းမြမျိုးတွေမှာပြီးခဲ့တဲ့ဩဂုတ်လကနေစက်တင်ဘာလဒုတိယပတ်အထိအချိန်တလခွဲကျော်အတွင်းခိုးမှုနဲ့လူရဲမှုစုစုပေါင်း30ထက်မနည်ဖြစ်ပွားခဲ့တယ်လို့မြောင်းမြခရိုင်ရဲတပ်ဖွဲ့မှုယုံတဲ့နီးစပ်တဲ့ရဲသတင်းမြင့်ထံကသိရပါဗျ။